အခုဆက်ပြီးအခုသင်မဲ့အကြောင်းအရာတော့ ADMC 2ကို6 General Mechanical Engineering မှာပါဝင်တဲ့ Engineering Thermodynamics ဆိုတဲ့အကြောင်းကိုနော်သင်မှာဖြစ်တယ်။ဒါဆက်စားရေးမှာတို့ဘာကိုပြောမလဲဆိုရင် Thermodynamics System အကြောင်းကိုရှင်းပြမယ်။အစစ်စရာကဥမာပြည့်နော်။ဒီစစ်စရာကဥမာပြည့်ပန်ကအခုဆိုပါလို့ပန်ကာလို့ရှိပြီပဲအဲ့တော့အဲ့ဒီပန်ကာမှာဒီမှာရှိတဲ့ပန်ကာထည့်ထားတဲ့နော် A အဲပန်ကာထည့်ထား A ကိုဘာခေါ်လဲဆိုဘောင်ဒရီလို့ခေါ်တယ်ပြီးတော့မှအဲ့ဒီပတ်ဝန်းကျင်ပတ်ဝန်းကျင်တော့ surrounding လို့ခေါ်တယ်အဲ့တော့အဲ့ဒီပန်ကာကဒီမှာ motor နဲ့မောင်းနေတယ်အားပါလဲဆိုရင်ဖန်ရှိတယ်အဲ့ဒီဖန်မှာနော်ဒီဖန်ကြတော့ပါလဲဆိုတာ system လို့ခေါ်တယ်ဒီဖန်ကလေပတ်နေတာ system လို့ခေါ်တယ်အဲ့တော့အဲ့ဒီမှာရှိတဲ့လေရဝင်လာတယ်ဒါ inflow အဲ့တော့ဒီလေရဒီကထွက်သွားတယ်ဆိုရင် outflow လို့ခေါ်တယ်ဒါပါလဲဒီ motor နဲ့ပတ်သက်တဲ့ system နဲ့ boundary ကြား system ကပါလဲဆိုရင်ဘလို့လွတ်ပြတ်စနစ်လဲမှာလေကိုနော်လှည့်ပတ်တဲ့စနစ်ဒါ system လို့ခေါ်တယ်အဲ့ပန်ကာရှိတဲ့အင်ကိုတော့ boundary ကိုခေါ်တယ်။အဲတူပတ်ဝင်းကျင်မှာရှိတဲ့လေကိုတော့ surrounding လို့ခေါ်တယ်။ဝင်လာတဲ့လေကို inflow လို့ပဲထွက်သွားတဲ့လေကို outflow လို့ခေါ်တယ်။ဒါဆို system ။ဒါမျိုး system အား correlation of the matter within the pre sky and the either the previous or gives our boundaries so system may be the open or the closed one so this is the system. Surrounding is restricted to the particles or the matter external to the system or the particle matter external system is external to the system is surrounding and the boundary mean the physical imaginary surface envelope that containing the system envelope and enveloping the system this will be the boundary so this is the definition of the thermodynamics now thermodynamics မှာ property တွေပါဆိုရင် pressure တွေရှိတယ် pressure တွေရှိတဲ့အခါမှာဆိုရင်ဥပမာအပြင်เนาะဒီ pressure တစ်ခုမှာတိုင်းတာလိုက်တယ်တိုင်းလာတဲ့ခါမှာဆိုရင် pressure ရှိတယ်အဲ့ pressure ကနော် atmosphere pressure နဲ့ gauge pressure တစ်ခုဒီမှာရှိတဲ့နော်ဒီ thermometer ကနေပြီးတော့ pressure ကိုတိုင်းတယ်တိုင်းတဲ့ခါမှာဆိုရင်ဒီမှာရှိတဲ့ဟာကအပြင်မှာရှိတဲ့လေအားနော်ဒါ PADM လို့ခေါ်တယ် PADM ဒီမှာရှိတဲ့ gauge pressure က PK ညာမလို့စုစုပေါင်း pressure ကနော်absolute pressure PADM နဲ့ PK နဲ့တစ်ခုပေါင်းတာလည်းညီတယ်။ဒါဆိုရင်ဒီ pressure အားလုံးပေါင်းတဲ့ညီရင်းရှိတယ်။နောက်တစ်ခါ drag to do တွေအားဆိုရင်ဘလုံးနဲ့ညီတယ်ဆိုရင် do တွေအားเนาะ volume နဲ့ mass နဲ့เนาะဒါ specific volume ပါ specific volumeအဲ့ equation က volume divide by mass အစစ်စစ် volume equation က volume divide by mass လို့ equation နဲ့ရေးလို့ရတယ်အဲ့တော့ meter cube by kilogram unit ကအစစ်စစ် volume ရဲ့ equation က meter cube by kilogram ရှိတယ်အဲ့တော့အဲ့ဒီ specific volume ရဲ့ဘယ်အောင်ပြန်ကြတော့ density လို့ခေါ်တယ်အဲ့ဒါကဘယ်လိုလဲဒေါက်ဆန်က inverse of the densityစီမီဘောလုံးက1 by rho နဲ့ပြတယ်ဘာလို့ rho က density rho ကတော့မီတာကျူကီလိုဂရမ်ပါမီတာကျူအဲ့ဒါပါလဲဆိုရင် rho ရဲ့ဘောင်ပြကြတော့ဘောလုံးကို mass နဲ့စားတယ်ဒါ specific ဘောလုံးလို့ခေါ်တယ်ဒါတကူလို့ကဘာလို့ခေါ်လဲဆိုရင် specific ဘောလုံး specific ဘောလုံးက1 by rho ကအဘောလုံးကို mass နဲ့စားရတဲ့ကြီးဒီ equation နဲ့ယူလို့ရတယ်။နောက်ကတို့ကဘယ်လိုယူလို့ရလဲဆိုရင် temperature ကနော် degree Fahrenheit နဲ့ degree centigrade နဲ့နော်ပြောင်းတာ။ So temperature in degree Fahrenheit ကဘာနဲ့ညီလဲဆိုရင်နော် 1 by 8 multiply temperature in degree centigrade plus 32 နဲ့ညီတယ်။ဒါဆိုရင်ဒီဆက်ဆံမှုနဲ့ညီရခြင်းကိုဖော်ပြတာဖြစ်တယ်။နောက်တစ်ခုကတော့နော်internal energy internal energy ကဒီအရာဟုတွေရဲ့တော့ခဲမှာရှိတဲ့အတွင်း energy energy လို့ခေါ်တယ် enthalpy ကတော့ဘာလဲဆိုတော့အဲ internal energy ဟောဘယ်လိုရေးလို့ရလဲဆိုရင်ဒါ
internet energy နဲ့အပြင်မှာရှိတဲ့အလုတ်เนาะတော့ဖိအားနဲ့ဓာတုနဲ့တော့တူးတယ်နဲ့ပျောက်တာအဲ့ဒီခုပေါင်းလာပါလဲဆိုရင် enthalpy လို့ခေါ်တယ်အဲ့တော့ enthalpy က h နဲ့ပို့လို့ရတယ်ဒါပဲလဲဆိုရင် u နဲ့ pv နဲ့ပြောင်းတာလည်းညီတယ် u က internet energy p ရ pressure p ရ volume ဒါမလို့ internet energy enthalpy ဆိုဆိုအောင်ရှင်းเนาะအပူအပေါ်လုံးပါဆိုရင် internet energy နဲ့အပရက်ရှာနဲ့ဗောလုံးနဲ့เนาะမြောက်တာလည်းညီတယ်ဒါဘာလို့ဆိုရင်ဒီเนาะအရာဘူးတွေအကြောင်းအဲ့ဒီခါမှာเนาะဒီအရာဘူးတွေကဘာလဲဆိုရင်ငါပြောရှိတာကเนาะစသရင်အရာဘူးတွေကเนาะ solid ရှိတယ် solid ကိုအပူပေးလိုက်တယ်ပေးလိုက်တဲ့ခါမှာ liquid ဖြစ်သွားတယ်เนาะ liquid ကိုအပူထားပေးလိုက်တဲ့ခါမှာဆိုရင်ဒါအပူပေးတာเนาะ gas ဖြစ်သွားတယ်ဒါဘာလို့ဆိုရင်ဒါဘာလို့ဆို phase ကိုခေါ်တယ်face ကိုခေါ်တဲ့ခါမှာဆက်ဆံရင်ဒီအရာဘူးရဲ့တော့ဟောကရက်ကိုဆွဲလိုက်တဲ့ခါမှာဆိုရင်ပထမဆုံး solid ရှိနေ solid ရှိနေတဲ့အခြေအနေရတယ်အပူပေးလိုက်တယ်အပူပေးလိုက်တဲ့ဆိုရင်ဒီက solid အခြေအနေ solid ကအပူချင်းတက်လာတယ်တက်လာပြီးတော့မှနော်ဒီအပူကြီးကတပြေးတက်လာပြီးဒီညမှာ liquid ဖြစ်အောင်ဖြစ်တယ်ဒါ solid ဒါဘာလို့ဆိုအပူပေးတာဒါအပူပေးလိုက်တာဒါ temperature အဲ့တော့အပူပေးလိုက်တဲ့ခါမှာဆိုရင်ဒါ particle ordinary ace ကအပူရင်း particle ace က temperature ။အဲ့တော့ဆက်စားရင် solid တော့ရေခဲဆိုပါရေခဲကိုအပူပေးလိုက်ရေခဲကတပြေးပြေးတော့ပူလာတယ်။အဲ့တော့0 degree centigrade ရှိတဲ့ရေခဲကနေပြီးတော့နောက်ဆုံး0 degree centigrade ရှိတဲ့ရေဖြစ်သွားတယ်။နော်။ဒါဆက်စားရင်အပူကတက်လာတော့ရေကဘယ်တော့ minus ရှိနေရတယ်တပြေးတက်လာတယ်0ရောက်သွားတယ်။အဲ့ပြီးတော့မှအဲ့ရေခဲကနေရေကိုပြောင်းသွားတယ်။ဒီကာလမှာဆိုရင်ဒါက solid to liquid transfer လို့ခေါ်တယ်။solid ကလည်း liquid ဖြစ်သွားတယ်။เนาะဒါ solid to liquid အဲ့ဒီကာလမှာအတန်ပြချာမတက်ဘူးပြီးတော့မှဒီမှာရေဖြစ်သွားတယ် liquid ဖြစ်သွားတယ်။အဲ liquid ဖြစ်သွားတယ်အဲ့မှာ temperature တက်လာအောင်။အဲ့ liquid ဖြစ်တဲ့နေရာကနေဒီနေရာမှာဆို liquid နဲ့ gas ကိုပြောင်းမယ်။အဲ့မှာအခုချိန်မတက်ဘူး။เนาะဒီ gas က gas အကုန်လုံးဖြစ်သွားပြီးတော့မှပူရဆက်ပြီးတက်လာဖြစ်တယ်။ဒါကြောင့်လူသားပဲလေ face ကိုပြောင်းလာလို့ခေါ်တယ်။ဒါ gas ကိုပြောင်းတဲ့အခါမှာဆိုရင်ဟိုမှာရေဆိုပါလို့ဆက်စားရင်ကရေခဲရေခဲအပူပေးတဲ့ခါမှာရေကလည်းရေကိုပြောင်းသွားတယ်။ပြီးတော့မှဒီမှာရေဖြစ်သွားတယ်။ရေကိုအပူပေးလိုက်အငွေ့နော်ရေခိုးရေခွေဖြစ်သွားတယ်။အဲရေခိုးရေခွေနော်ဒီကအငွေ့ဖြစ်သွားတာပေါ့လေအခွေ့ဖြစ်သွားတဲ့ခါမှာအဲအငွေ့ထဲမှာပဲဘာဆက်ပြီးပါနေလဲဆိုရင်နော်ရေအငွေ့တွေဆက်ပါနေတယ်။နော်အဲရေခွေ့တွေလောက6တွေ့သွားတဲ့ခါမှာဆိုရင်အဲ့ဒီနော်ရေနွေးငွေ့ပြီးစူပါဟီတက်ဆင်းလို့ခေါ်တယ်။ဒီအနေမှာစူပါဟီတက်ဆင်းရတယ်။အဲ့မှာနော် all the moisture က0ဖြစ်သွားတယ်။ moisture content က0ဖြစ်သွားတယ်။အဲ့လိုဖြစ်သွားတဲ့စူပါဟီတက် string အော်စူပါဟီတက် string လည်းဖြစ်ပြီးလဲဆိုတော့အဲ့ဒီတော့ရေနွေးငွေ့သည်တော့ get ဟိုပါလေဒီဓာတ်ငွေ့တွေရဲ့နေရာမှာကိုလိုက်တာလေဓာတ်ငွေ့တွေရဲ့နေရာမှာက p1 v1 by t1 ကဆိုရင် p2 v2 by t2 နဲ့ညီတယ်ပထမ graph 2နဲ့ဒုတိယရဲ့မြောက်တာရဲ့နောက် temperature နဲ့စားလာလीဒုတိယနော်ပထမ phi r နဲ့ဒုတိယနဲ့မြောက်ပြီးတော့ temperature နဲ့စားလိုက်ဒုတိယ phi r နဲ့ဒုတိယမြောက်ပြီးတော့အပူချင်းနဲ့စားလာတယ်ညီတယ်ဒါပါဆိုရင် super heated spring ဖြစ်သွားပြီဆိုတာ ਨੇ တော့ဒီမှာရှိတဲ့ gas law ကိုလိုက်လာတယ်။တော့ဒါကပါလဲဆိုရင်ဒီအရာဟုတွေရဲ့ပတ်သက်လို့เนาะပြောင်းလာ။အဲ့တော့ဒီအရာဟုတွေတစ်ခုနဲ့တစ်ခုเนาะဒီတော့ပြောင်းမှုနဲ့စုစုပေါင်းလိုအပ်တဲ့เนาะအပူအဲ့လာကြတော့เนาะဒါ internal energy နဲ့ pressure နဲ့ volume နဲ့မြောက်လာ။အားလုံးက enthalpy h တို့เนาะလို့ကြီးတယ်။ဒါကပါဆိုရင်ဒီ thermodynamics ရဲ့အခြေခံသဘောတရားတွေဖြစ်ကြတယ်။ညမလို့အဲ့ဒီ gas တွေစီမှာ thermodynamics ရဲ့အခြေခံသဘောတရားတွေမှာဆိုရင်
ဆက်ဆိုင် ID ကဲဆိုတာနော် guest ကလောကနော်ဒီလို guest လောကလောကလိုက်လာတဲ့ကဲနော် guest လောကလိုက်လာတဲ့ guest ကဘလို့ညီမရင်းနဲ့ယူလို့ရတယ်ဆိုရင် pressure နဲ့ volume နဲ့မျှောက်ပြီးတော့ temperature နဲ့စားခြင်းသည်သူ့ရဲ့နော် m နဲ့ r နဲ့မျှောက်ပြန်တယ်ညီတယ်အဲ့ဒီမှာဆိုရင် m က draft to r ဆိုရင် gas constant နဲ့ညီတယ်ရမို့အဲ့ဒီမှာဆိုရင် p ရ pressureV R volume, V R temperature. I ma N R mass, R gas constant. Hello, pressure ga Pascal ne tai ne, volume ga meter cube ne tai ne, temperature ja lo block tai ne si.ဒီဂရီကဲပဲနဲ့တိုင်းတယ်အဲ့တော့မတ်ကကီလိုဂရမ်ကဲကိုစလင်ကတော့ဘယ်လောက်ရှိလဲဆိုရင်ဂျိုးပါကီလိုဂရမ်ကဲပဲရှိတယ်ဒါပါလို့ဆိုရင် ID ကက်စ်နဲ့ပတ်သက်တဲ့ညီမချင်းဖြစ်တယ်အဲ့တော့တာမိုဒိုင်းမစ်ရဲ့အခြေခံသဘောတရားကဒါအခြေခံနေတာဖြစ်တယ်အဲ့တော့တာမိုဒိုင်းမစ် system is a we explain about this is a system size that any things are what the function So there will be boundaries at the envelope which are covering the system. Surrounding is the areas are outside the area. This is the surrounding. So that when you measure the pressure of the air, there will be atmospheric pressure. Absolute pressure is the atmospheric pressure plus cage pressure, this equation. And specific volume is a volume divided by mass. And this is the reverse of the density. Density is a rho.So rho is a reverse, this is a volume by mass. So specific volume we can calculate. And temperature degree Fahrenheit is a 1 by E minus by temperature degree centigrade plus 32. This is the change between the Fahrenheit to the centigrade. Enthalpy is a when the total heat energy is an enthalpy. So this is about internal energy plus pressure minus by volume. So this is the way we calculate the enthalpy H. So thenAll these are objects we call this a solid element called a solid, liquid, and a gas stage. So this is the change of the phase. When you solid, we provide the heat, temperature we increase it. For example, it's ice. Ice we heat it, ice temperature we increase. Then this part is ice is we change with the water. So there is a 0 degree centigrade ice, and the condition change with the water. That time the temperature will not be risen.And after this, the water happen. The water, you heat, water temperature will raise again. So that will be the change of the temperature. After that, this water is from here, the water gets a change in, so this will get become a steam. So that will be the constant temperature. After that, we heat the steam, all steam become the temperature will raise again. So this will be the steam. This steam is a, the steam contains the moisture content.When the moisture content begins at zero, that will be superheated steam. Once the steam begins at superheated steam, it follows the gas law. Gas law is P1, P1, T1, U, P2, P2, Y, T2. That equation, we follow the gas law. So the P1, P1, T1 is P2, P2, T2. P1 is original pressure, P1 is original volume, T1 is original temperature, P2 is final pressure, final volume and temperature, we calculate it. So the,ID gas equation is we use a formula PV by T equal to MR. In this case, P is a pressure, V is a volume, T is a temperature. And it's a mass, I is a gas constant. This is the way we calculate for the ID gas. And then we have ID gas in the equation and the equation is correct. Okay, so Now this equation of MPV by T O, no, ပြောင်းပြန်မျိုးမျိုးပုံစံပြောင်းလိုက်တဲ့ခါမှာလည်းပဲเนาะအဲ့ဒီမှာเนาะဒီအမျိုးမျိုး equation ကိုလှည့်ပြောင်းရောင်းလို့ရတယ်မသိတာရှာလို့ရတာဖြစ်တယ်အဲ့တော့နောက်က system နဲ့ thermodynamic dynamic process တွေအကြောင်းပြောမယ် P1 V1 by T1 က P2 V2 by T2 အဲ့ဒါလည်းညီရဒါဆိုအခြေခံ thermodynamic ပတ်သက်တဲ့ညီညာရင်းဖြစ်တယ် P1 V1 by T1 equal to P2 by P2
ဒီတော့ဒီလိုရစေ basis are thermodynamic equation related to the pressure volume and temperature အဲ့တော့ဒီပုံစံတွေ့တဲ့အခါမှာစသရင်ကိုဆက် volume အခြေခံတော့ p1 v1 by t1 က p2 v2 by t2 နဲ့ညီတယ်ဟာကိုဆက် volume ဖြစ်တယ် v1 နဲ့ v2 ညီတယ်b1 နဲ့ b2 နဲ့ညီတယ်ဆိုတဲ့အတွက်ဘာပဲတွက်လို့ရလဲဆိုရင် p1 by t1 သည် b2 by t2 နဲ့ညီတယ်ဒါ constant volume equation နောက်တစ်ခုက constant pressure constant pressure ဖြစ်တယ်ဆိုတော့ b1 နဲ့ b2 နဲ့ညီတယ် b1 နဲ့ b2 p1 နဲ့ b2 နဲ့ဟိုက equation ခြေလိုက်တယ်ဆိုရင် b1 by t1 ကv2 by t2 နဲ့ညီတယ်ဒါဆိုရင် constant pressure နဲ့တွက်တဲ့ဟာလေးနောက်တစ်ခု constant temperature တော့ constant temperature ကျတော့ temperature တစ်ခုညီတယ် t1 နဲ့ t2 ကညီတယ်ညာလို့ဒါမှာ temp t1 နဲ့ t2 ခြေလိုက်တယ်ဆိုရင် p1 v1 က p2 v2 နဲ့ညီတယ်ဒါပါလဲဆိုရင်constant volume constant pressure constant sa temperature ဆိုရင်ညီများချင်းနေရှိတယ်။နောက်က polysotropic sa process polytropic ဆိုတဲ့ process ကတော့ဘာလဲဒီ equation မှာကြီးလိုက်တယ်ဆိုရင် p1 နဲ့ v1 က p2 ပြီးတယ်ညီ။ v1 က power 1ရှိတယ် v2 က power 1ရှိတယ်။ဒါ value process polytropic ကြတော့အဲ့ဒီ v1 နဲ့ v2 မှာ power n ရှိလာတယ်။အဲ့ဒါဆိုရင် p1 v1 power n ဒါ p2 v2 power n နဲ့ညီတယ်။ဒါ polytropic process နဲ့ညီတယ်။ရောက်လို့အဲ့ဒီ process တွေနဲ့ပတ်သက်လို့เนาะ equation ကိုเนาะဒီ graph ကိုဆွဲတဲ့အခါဘယ်လို graph ရမလဲ။ဒါဆွဲလိုက်မယ်။ဟောဒီ graph က pressure ဒီ graph က volume pressure နဲ့ volume ဆက်ဆက်တဲ့ဟာလေ။ဒါ pressure နဲ့ volume ဆက်ဆက်တဲ့ခါမှာเนาะဒီ pressure ကလို့ရှိလဲဆိုရင်ဒီလို pressure ကို gain တည်သွားတဲ့ process တို့ရောဘယ်လိုကဆိုင် isobaric ကိုခေါ်တယ်။နောက်က volume ကိုကွန်းဆက်သွားတာဒါကြတော့ isochoric လို့ခေါ်တယ်အဲအဲ့ဒီကမှာဆိုရင်ဒီ pressure ကเนาะဒီလို pressure နဲ့ဆရာကိုဒီလိုเนาะဒီလို pressure နဲ့ volume ဒီလို horizontal အတိုင်းကိုဆက်ဆက်ပြီးတော့သွားတာနီးအဲ့ဒါကြတော့ isothermal လို့ခေါ်တယ် isothermal နီးအဲ့တော့ဒါမင်းကြီးက pressure ကနော်အဲ့လိုဒီမြင်းပြောင်းတိုင်းသွားတာလေ pressure နဲ့ volume ဆက်ဆက်မှုကမြင်းပြောင်းတိုင်းဆက်ဆက်နေတာ pressure gain တွေဖြစ်ဆိုရင် isobaric တနည်းအားဖြင့် constant pressure isochoric ကြတော့ပါလေ constant volume ဒါ constant pressure ဆိုရင် bar horizontal vertical horizontal line constant volume isochoric က vertical line သွားတယ် isothermal ကဒီ pressure နဲ့ volume ဆက်ဆက်မှုကမြင်းပြောင်းတိုင်းဆက်ဆက်လို့ isothermal လို့ခေါ်တယ်ပြတော့အဲ့လိုမြင်းဆောင်မဖြစ်ပဲနဲ့ဒီလိုကပ်နဲ့သွားတယ်ဆိုရင်တော့ adiabatic လို့ခေါ်တယ်ဒီကောင်ကြတော့ adia badia လို့ခေါ်တယ်အဲ့တော့ဒါဆိုရင်ဒီတော့ pressure နဲ့ volume ဆက်ဆက်ပြီးအလုပ်လုပ်တာတွေကမိမျိုး၄မျိုးရှိတယ် isobaric ဆိုတဲ့ constant pressure ရဲ့ isochoric ဆိုတဲ့ constant volume ရဲ့နောက်ကဒီ pressure နဲ့ volume ရမှာမြင်းပြောင်းလိုက်ဆက်ဆက်နေတဲ့ isothermal ရဲ့အကကတိုင်းသွားတဲ့ idea ပဲတည်းအဲ့လေးမျိုးဆိုရင်ညီနာချင်းတွေဘူးအဲ့ဆို idea ပဲတည်းလည်းကြာရောဒီ equation သုံးတယ် idea ပဲတည်းရအောင်เนาะ polytropic equation နဲ့သုံးတယ်အဲ constant temperature ကြာတော့ဒီ isothermal ဒီလာနဲ့သုံးတယ် constant pressure constant pressure ကြာတော့ b1 by b2 divide by b2 by b1 by d1 by b2 by b2 နဲ့သုံးတယ် constant volume ဒီ constant เนาะဒီ volume ရှိတဲ့ဒီကြာတော့ b1 by d1 by b2 by d2 နဲ့ညီတယ်เนาะအဲ့လိုညီနာချင်းနဲ့သုံးတာဖြစ်တယ်ရတယ်လို့
အဲ့ဒီ equation မှာဆိုရင်တို့ကဘယ်လိုရေးလို့ရလဲ PV ရ M R D နဲ့ညီတယ် pressure ရဲ့ volume ရဲ့မြောက်တာက gravity ရဲ့เนาะ gas constant တိုင်းနဲ့မြောက်တာနဲ့ညီတယ်အဲ့ဒီခါမှာဆိုရင်အဲ့လိုတွက်လိုက်တဲ့ခါမှာဒီကနေပြီးတော့ P ကိုတွက်လို့ရတယ် P ရ R D တစ်ပိုက်တစ်ပိုက် V - V ဆိုတဲ့ equation နဲ့တွက်လို့ရတယ်အဲ့တော့ equation မှာဆိုရင် P ရဆိုရင် R D / p minus b minus a by b ဆိုရဲအဲ့ဒီမှာရေးအဲ့တော့ဒီ a တွေ b တွေကဒီ graph မှာရှိတဲ့ constant တွေ numerical value တွေရှိတယ်အဲ့တော့ b ရတော့ပါလဲဆိုရင်ဒါ specific volume လို့ခေါ်တယ ဒါပါလေဆိုရင်ဒီ pressure တွေလည်းတွက်တဲ့ကြီးတွေဖြစ်တယ်အဲ့ဒီကမှเนาะ a ရဲ့တာဘောကဘာနဲ့ညီလဲဆိုတော့ဒီ equation မှာ a gain တွေရှိတယ် a က27 r square t square divided by 64p ဒါ a ရဲ့တာဘော b ရဲ့တာဘောကတော့ဒုပလို့တွက်လို့ရစေเนาะ rt by 8p ဒါပဲဆိုရင် ADB တွေနဲ့เนาะပတ်သက်တဲ့ညီများချင်းတွေရှိတယ်။ရောက်လို့အဲ့ဒီ gradu တွေနဲ့ပတ်သက်လို့ဒီ volume နဲ့ပတ်သက်တဲ့ gain တွေတွေကဒီမှာเนาะဒီမှာဇာတ်မှာဖော်ပြထားတယ်။အဲ့ဒီဇာတ်မှာဆိုရင်เนาะဒီဇာတ်မှာ A နဲ့ပတ်သက်တဲ့เนาะ chemical formula ပေးထားတယ်။เนาะ A နဲ့ပတ်သက်လို့เนาะ molecular mass ပေးထားတယ်။ gas ရ constant ပေးထားတယ်။နောက်တစ်ခါ critical temperature critical pressure van der waals system အဲ့လားပေးထားတယ်။ပြီးတော့မှ ammonia เนาะနောက်ကကာဗွန်ဒိုင်အောက်ဆိုက်ကာဗွန်မိုနောက်ဆိုက်ဟီလီယမ်အဲ့ဒီဓာတ်တန်ငွေနဲ့ပတ်သက်လို့သူတို့ရဲ့เนาะ chemical formula တွေ molecular mass တွေ gas constant r တွေเนาะ critical temperature t တွေ critical pressure p တွေเนาะ van der waals constant ဆိုတာ a b ရတာ gas နဲ့ပတ်သက်တဲ့เนาะဒီရဲ့သူဒီ gas မှာတဲ့ molecule တွေဆွဲထားတဲ့ဒီတော့ gain တွေအဲ့အလားအကုန်လုံးကိုဒါဒီဇာတ်မှာဖော်ပြထားတာဖြစ်တယ်နောက်က gas ကိုဘယ်လောက် compress လုပ်လို့ရလဲ compressibility of gas ကိုညီညာညွှန်ရေးမယ်ဟော gas ရဲ့ compress ကိုဘယ်လောက်ထုတ်လို့ရလဲဆိုတော့ဒီညီမကြီးနဲ့တွက်လို့ရတယ် z ဒါ compressibility equation က pv divide by rt အဲ့တော့ Z ကပါလဲဆိုရင် compressibility compressibility စာ factor အပြီးရတော့ volume အဲ့မှာ V ရ specific volume အာ gas constant ပြရ pressure ပြရ temperature အဲ့ဒါပါလို့ဆိုရင် constant volume နဲ့တွေ့တယ်အဲ့တော့ဒီ V ရနော် specific volume က volume ပါ mass ပြီးတော့ mass ရဲ့ sala specific volume ပဲညီညာချင်းရှိတယ်ဒါပါလို့ဆိုရင် compressibility ရောက်တဲ့ gas ကိုခေါ်တယ်ဒီ gas နဲ့ပတ်သက် compress လုပ်ဖြစ်နေတဲ့ gain တွေကိုဒါကိုဖော်ပြခြင်းဖြစ်တယ်။နောက်တစ်ခုကတော့เนาะ pressure ကိုပြောင်းတဲ့အခါမှာ pressure နဲ့ temperature ပြောင်းတဲ့ဆိုရင် strain ကဘယ်လိုဖြစ်သွားလဲဆိုတော့เนาะ compressibility chart ကိုဒီမှာဖော်ပြထားတာ။ဒါเนาะ gas နဲ့ပတ်သက်เนาะ methane တို့เนาะ methane တို့နောက်က heptane တို့ nitrogen တို့အဲ့ဒီ gas မျိုးတွေပေါ့လေ။gas ရဲ့မျိုးတွေပတ်သက်အမျိုးလိုသူကလေပြောเนาะ z တန်ဖိုးရယ်เนาะသူရဲ့ pressure တန်ဖိုးရယ်ဆက်ဆက်တည်တယ်သူရဲ့ဒါ temperature ကိုမူတည်ပြီးတော့เนาะဒီ z တန်ဖိုးနဲ့เนาะ pressure နဲ့ဘယ်လိုဆက်ဆက်တယ်ဆိုတာကိုဖော်ပြထားတယ်ဒါ compressibility chart လို့ခေါ်တယ်ဒီတန်ငွေအမျိုးမျိုးပေါ့လေဒီ meter meter တို့ဒါဒီ abcd ပေးထားတာဒါတန်ငွေအမျိုးမျိုးတွေအဲ့ဒီတန်ငွေအမျိုးမျိုးတွေနဲ့ပတ်သက်တဲ့သူတို့ရဲ့เนาะ compressibility ရယ် value pressure ရယ်နောက်ပြီး temperature မူတည်ပြီးသွားတာဒါ compressibility ရော chart လို့ခေါ်တယ်အဲ့ဒီ chart မျိုးရှိတယ်
နောက်က state diagram state နဲ့ပတ်သက် state diagram state နဲ့ diagram ပြီးတဲ့အခါဒါ state နဲ့ပတ်သက်တဲ့နော် diagram လေးရှိတယ်။ဟောဒီ state မှာဘယ်လိုရှိလဲဆိုရင်စသရင်းကအပူပေးလိုက်တယ်။အပူတွေပထမနော်ရေခဲရေခဲကအပူပေးလိုက်တယ်။ပူပေးရင်ဒီမှာရေခဲကရေဖြစ်သွားတယ်။ရေခဲကမှဒီဟာရေငွေ့ဖြစ်သွားတယ်။ရေငွေ့ဖြစ်ပြီးတော့မှနော်တို့လောကနော်ရေအငွေ့ဖြစ်သွားတယ်။နော်ဒီမှာကြီးလိုက်တဲ့အခါမှာဆိုရင်ဆက်ဆိုင်ရဒီနော်အရေးဆက်ကျွတဲ့ water အရာရာဆင်းဒီ water ကနော်အငွေ့ဖြစ်သွားတယ်အငွေ့ပြီးဆင်းဖြစ်သွားတယ်။ဒီဆွဲရတဲ့ graph ပေါ့လေဒါကဘာလဲဆိုရင်ဒီဟာ temperature တရား enthalpy ရှိနေတယ်။နော်ဒါဆက်ကျွတဲ့ water ရှိတယ်။ဒီမှာဆိုရင် critical point ရှိတယ်ဒီ point ကဒီ point မှာ vaporization ဖြစ်သွားတယ်ပြီးတော့မှဆင်းဖြစ်သွားတယ်။နော်ဒီဆင်းရဆိုရင် super heat ဆင်းဖြစ်သွားတယ်။ဒီအမှတ်မှာနော်ရေဒီ state ကပြောင်းဝင်မဲ့ဒါရေခိုးရေငွေ့တွေပါနေလို့မဲ့ဒါပေမဲ့ဒီရေကလုံးဝနော်ရေခိုးရေငွေ့တွေမရှိတော့ပါလား super heat တဲ့ဆွင်းဖြစ်တယ်အဲလိုစသရင်ရေဖြစ်လာတယ်ရေပြီးတော့မှရေကနေပြီးတော့အငွေ့ပြန်တဲ့ရေငွေ့ပြီးတော့ swing ဖြစ်သွားတယ်အဲအဲ့လိုဆွဲရတဲ့ဒီ graph ဒါပါလဲဆိုရင်ဒါ enthalpy နဲ့နော် temperature ရဲ့ diagram ဆွဲလာလို့ခေါ်တယ်အဲဒီမှာဆိုရင် enthalpy နဲ့ diagram ဆွဲတဲ့တော့ဒီပုံကဖော်ပြထားတဲ့ဒါဆိုရင်ဒါ graph ပုံဖော်ပြထားတယ်ဒါလို့ဒီလား enthalpy diagram temperature diagram string ရဲ့ condition အမျိုးမှရှိတဲ့ pressure အမျိုးမှရှိတဲ့တော့ဒီဆက်ဆံမှုတွေဖော်ပြလာတယ်။ဒါ temperature enthalpy diagram လို့ခေါ်တယ်။ဒါ string ရဲ့ temperature တရား enthalpy ပြီးတော့မှ temperature pressure အမျိုးမှရှိတဲ့ string ရဲ့အနေအထားမျိုးဖော်ပြလာတယ်။ဒါ temperature enthalpy diagram လို့ခေါ်တယ်။အဲ့တော့အဲ့ဒီเนาะ temperature enthalpy diagram မှာတို့ဘာလဲဆို h ကတာမို့ h ကကုန်းတွေကိန်းတွေကဘာလဲဆိုတော့စုစုပေါင်း vapor ရဲ့ drag through နဲ့တော့ကသူတို့ဘောင်းစစ်ဆိုင်ရဲ့ drag through အဲ့ဒါ h အဲ့တော့ဒီပါเนาะဒီမှာ h ဆိုတာရေခိုးရေငွေ့ဆိုပါဆိုအဲ့ရေခိုးရေငွေ့ဆိုရင်တော့သူ့မှာဘလောက်ရေငွေ့ငွေ့ပါမလဲဘလောက် drag through ပါမလဲအဲ့ဒါပေါ့လေအဲ့တော့ဒီမှာဆိုရင်ဒီမှာသူ့တို့ဘောင်းရေငွေ့ရဲ့ drag through ကိုသူ့တို့ဘောင်း drag through အားလုံးနဲ့စားလာဒါပါဆိုရင်ဒီ h ကတန်ဖို့เนาะဒီက h တန်ဖို့ကဘလောက်เนาะ property string property ပေါ့လေ string ဘလောက်ရှိတယ်ဘလောက်ခြောက်တွေ့ရဲ့ဆိုတာဒီ h နဲ့တွက်တာဒီ h က string ကတော့ဘလောက်6တွေ့တယ်ဆိုပါလေ။နော်ဒီမှာရှိရဲ့အဲ့ stain ဖြစ်ပြီဆိုရဲရနော်ရေခွေးနဲ့ရေခွေးနဲ့ပေါင်းနေတယ်။ပေါင်းနေတဲ့ခါမှာအဲ့ရေခွေးဘလောက်ရှိသလဲ။နော်စုပွားရေနဲ့ရေခွေးပေါင်းနေတဲ့ဟာမှာအငွေ့ဘလောက်ရှိသလဲ။ဒါကရေပါပဲဒါအငွေ့ပဲပါမယ်။အဲ့ဒီခုရဲ့အချိုးစားပါလေဆိုရင်ဒါ h ဒါဒီ properties of the gas လို့ခေါ်တယ်။အဲ့ h ကိုမူတည်ပြီးတော့ဘလောက်6တွေ့သလဲ။နော်ဘလောက်ဆိုဆွတ်လဲဆိုတာကိုဆုံးဖြတ်တာဖြစ်တယ်။ဒါဒီကနောက်ပြပြရတဲ့အကြောင်းအရာတွေအရပါလို့ဆိုရင်ဒီ string နဲ့ပတ်သက်တဲ့နော်ညီမချင်းတွေရှိတယ်ဒီ super heat string နော် enthalpy diagram ဘလိုရှိတယ်နော်အဲ့ဒါကိုပြောတာဖြစ်တယ်ဒါပြီးရင်နောက်ပုံစံတွေကိုတွေ့မယ So in this problem sir we have to talk about the basic idea of the engineering thermodynamic p1 by t1 is equal to p2 by u by t2 this is for the generalized equation in this case our constant volume v1 is equal to v2 and so this will be the p1 by t1 p2 by t2 when the constant pressure p1 is equal to p2 so v1 by t1 equal to p2 by t2 constant pressure so this is we got temperature we cancel the temperature so p1 p2 p2 polytropic process is a this is the v1 power 1 v2 power 1 but it is p1 power n v2 power n then we polytropic the process we got so this diagram we can solve that this is the pressure and the volume diagram so this is as a iso that is a because of the constant pressure this is the isochronic so constant volume process when the pressure and volume are related by the straight line this is the isothermic and this one later by the cut they were the idea about it so this is the four kind of the expansion so then the pv equal to mr this is the gas equation p is the pressure v is the volume minus m is the mass I is the gas constant t is the temperature so in this case we also write down the same equation in this case r divided by v minus b equal to minus a by b square this is this v is a specific volume
And A is at this equation, this is a B is at this equation we calculated. In this case, the I is a constant, T is a temperature, P is a pressure. Compressible job gas is at this equation. Z equal to PV by RT. P is a pressure, V is a specific volume, I is a gas constant, P is a pressure. In this case, this is a T is a temperature. This is the way we calculate the compressibility of the gas. In the meantime, we also talk about the steam. So this thing got the all the compressibilities are gas are this with a that this are table. This table called the different gas we call the difference are they are chemical formula, mass, volume, and R value. These are gas are formula. This is how many gas compressibility table we can write. In the meantime, we also mentioned about the phase diagram. So when the compressibility of gas are we follow this diagram. This is the graph we show the compressibility, this is the pressure and different temperature, different gas. We follow the low compressibility of gas diagram. In the meantime, we also talk about the chain of the state. When we heat the water began the ice began the water and then the vapor and finally got the vapor. So there will be this graph. This graph is this is saturated water and go to the heat of after that this began the steam. So this is the superheated steam. So this is the graph we can see. So this is the hot in the B, this one is the temperature. In the meantime, so this graph shows the N the B diagram. So this is N the B. This is for the temperature. So difference of pressure of saturation. We can draw this graph. So this is the N the B diagram. So N the B diagram also this is the H. H is that this will be there. The properties of so this is the AC mass of the vapor that to the mass of the volume. So this way we can calculate the AC. ไอ้တော့ปุ๊กตาลงกลับมั้ยตัวแต่คํามาส่วนเนาะปุ๊กตาตัวคู่อ่ะแซกอิกวิชั่นซะอินเจนชื่อนี่แหละไอ้တော့ดูอ่ะบาแล้วส่วน P1 ไอ้တော့เทมเพอเรเจอร์ก็กล้วยมาဖြစ်တယ်เทมเพอเรเจอร์ก็เนาะ P1 ก็บ่าวရှိတယ်ส่วน 300 degree centigrade ရှိတယ်. T2 က 349 ရှိတယ်. အဲ့တော့ inlet collision เอ่อนี่ပါစေสตีนอินเจนရှိတယ်สตีนอินเจนอ่ะဆက်ဆိုင်ဝင်လာတဲ့อินเลทอินเลทကိုလေးရှင်อ่ะ27ဒီဂရီစင်တီဂရိတ်ဘာပါရှိတယ်အဲ့ဒါနေစတီးရတော့ဖိနေတယ်ဖိနေတဲ့အခါမှာဆိုရင်သူ့ရဲ့တెంပရေချာဘလောက်ဖြစ်သွားလဲဆိုတော့300နဲ့50ဒီဂရီစင်တီဂရိတ်ဖြစ်သွားတယ် အဲ့ဒါက 350 degree centigrade ဖြစ်သွားတယ်။ 350 degree centigrade ဖြစ်သွားတယ်။အဲ့လိုဖြစ်သွားတဲ့အခါမှာဆိုရင်တို့ကနော် volume ratio ကိုရှာရမယ်။ PV equal to 1.3 ဆိုတဲ့နော် equation PV 1.3 equal to C ဆိုတဲ့ equation နဲ့နော်တွားနေတယ်။နောက်တစ်ခုက PV power 1/4 equal to C ဆိုတဲ့ equation နဲ့တွားနေတယ်ဆိုရင်တို့ကဘာကိုရှာရမလဲဆိုရင် V1/V2 volume ratio ကိုရှာရမယ်အဲ့တော့
ဲ့တော့ဒီ volume နဲ့ temperature နဲ့ဆက်ဆက်တာ volume နဲ့ temperature နဲ့ဆက်ဆက်တဲ့ညီမချင်းအဲ့မှာဘာကိုပြောလာလဲဆိုရင် temperature pressure မပေးသားတယ်ဆိုတဲ့အတွက်เนาะအဲ့ဒီမှာเนาะဆက်ဆက်ရအောင်ဒီပုံစံမှာတွက်မယ်ဆိုရင် V1 by V2 ကို ratio ကိုတွက်မယ်V1 V2 က T2 by T1 power 1 divided by A minus 1ဒီ equation ကိုတွက်မယ်ဒီ volume တွေအချို့ဟာဆိုရင် temperature အချို့နဲ့เนาะအဲ့ဒါ1 by A minus 1နဲ့ညီများချင်းဒါ volume တွေချို့နဲ့တွက်တဲ့ညီများချင်းအဲ့တော့ဆက်ဆံရေးနေနဲ့တွက်မယ်ဆိုရင်ဆက်ဆံရေးကဘယ်လိုရှိလဲဆိုတော့เนาะပထမ PV = 1 by C ဆိုရင်ညီများချင်း PV power 1 by V = C အဲ့မှာเนาะဒါPV power n နဲ့နိုင်ရှင်လိုက်တဲ့ဆိုရင် n က 1/3 ရှိတယ်။ n တော့ 1/3 အဲ့တော့ T1 T1 27 degree centigrade ကိုမှ absolute temperature ဖြစ်အောင်သူ့ဆံပြီးနဲ့ပေါက်ဒါဆိုရင် 300 degree kelvin ရမယ်။ T2 T2 ကတော့ 350 degree centigrade ရှိတယ်အဲ့ဒါအောင်မ2 cm နဲ့ပေါ့။ဟောအဲ့ဒါပေါ့လဲဆိုရင် 350 နဲ့2 cm နဲ့ပေါ့ရင်နော် 5 625 623 degrees ကဲပဲ။အဲ့တော့အဲ့ဒါညီမညီမအစားထည့်လိုက်။နော် B1 by B2 နော် T1 တာဘောကဘယ်လောက်တယ်ဆိုရင် 300 T2 by T1 T2 က623T1 က 300 1 - 1 / n က 1/3 - 1ဒါဆိုရင် 623 / 300 power 1 / 0 / 3 အဲ့ဒါကိုဆက်ပြီးရှင်းလိုက်ရှင်းလိုက်တဲ့ဆိုရင် 11 / 3 ရှင်းရမယ်တော့ 11 / 3 ရှင်းရတော့မှဆက်ဆိုင်မှာ final pressure ကိုတွက်မယ်တော့ final pressure ကဘလုံကြီးတိုင်းနဲ့ရေးလိုက်ဆိုင် P1 P1 power n ကဆိုရင် P2 V2 power n နဲ့ညီတယ်အဲ့တော့ initial pressure ကပေးထားတာ1 bar လို့ပေးထားတယ် P1 က1အဲ့တော့ final pressure P2 ကိုတွက်မယ်ဆိုရင်เนาะ P2 က P2 ကဘလုံတွက်လို့ရမှာလဲဆိုရင် P1 multiply V1 by V2 power nအဲ့တော့ initial pressure က1 bar လို့ရှိနေတယ်။ V1 by V2 V1 by V2 က 11 by 3 set n n double က 1 by 3 and as we end up တွက်လိုက်တဲ့ခါမှာ 23 by 5 bar ဆိုရမယ်။နော်အဲ့လိုနဲ့တွက်လို့ရတယ်။အဲထို့အတူပဲ V by V1 by 4 equal to C ဆိုလဲတယ်အဲ့တော့အတူတူပဲတွဲရမှာဖြစ်တယ်။ n နေရာမှာ 1/4 ကိုအစားထိုးပြီးတော့တွဲရင်နော်ဒုတိယပိုင်းကိုတွဲလို့ရမှာဖြစ်တယ်။နောက်တော့ပုံစံပုံဆက်ခြင်းပဲ။အဲ့ဒီမှာနော် density ရတဲ့ e thing ကိုတွဲရမယ်။ e thing ရဲ့ density တွဲရမယ်။အဲ့တော့ pressure 171 bar လို့ပေးထားတယ်။နောက်က temperature 485 degree kelvin အဲ့မှာ e thing ရဲ့ r တန်ဖိုးက 319.3 လို့ပေးထားတယ်။အဲ့လိုပေးထားဒါကကီလိုရိုးပါကီလိုဂရမ်ကဲပဲအဲ့တော့နော်အဲ့ဒီခါမှာဆိုတွက်တဲ့ခါမှာ perfect gas နဲ့ပတ်သက်လို့တွက်မယ် perfect gas perfect gas ဖြစ်တယ်ဆိုရင်ဘယ် equation နဲ့တွက်လို့ရလဲဆိုရင်အဲ့ဒီ e thing နဲ့ပတ်သက်တဲ့နော် rho d density ရ p divide by rt နဲ့ညီတယ်အဲ့တော့ pressure က
185 Kelvin. And if you are in the air, no, the baby gene, 117 kilogram per meter cube. Yeah, in the air, baby gene. Now, God, no, compress penalties are chuckle at the yard. Don't we are a comma saying, and I will don't a comma down, no, no, what perfect guess to travel back when we are today. Perfect game hold their comma, compressibility, that chuckle, don't you? No, compressibility, that chuckle, don't their comma, so yeah, no? Any comma, he chuck up, either yes, no? Damuka, draw their comma, Salaya, the consent body, the machine, no? ที่อาร์คอนเซนต์เรลเลทเทมเพอเรเจอร์คอนเซนต์ไอ้เราตรวจอ่ะมั้ยไอ้เราตรวจด้วยคําว่าเนาะไอ้เราตรวจด้วยคําว่าส่วนไอ้ที่มาที่ได้เซกเกเนาะเพรสเชอร์ไอ้เรามูดีได้ต่อไปตัวเนี่ยเรลเลทเทมเพอเรเจอร์ไอ้เรานี่มูดีอยู่เนาะคอมเพรสซิบิลิตี้ชักก็ตรวจตรวจไปตรงมาครับพี่ครับตรงอยู่มาไอ้อีเด้งเนี่ยชาไปชาได้คําว่าส่วนเนาะไอ้องศาเซตตัวเองคําว่าอ่ะบลูยาไลน์ส่วนสะสายอ่ะเนาะที่อาร์ดัมบู ဒီအတံဘူကဤသိအနေနဲ့ဘယ်လိုရှိလဲဆိုရင်တီတပိုင်းတီစီယာတီယာ485ပေးတာလေဤသိရဲ့နော်ရှိတဲ့ဇာတెంပရေချာတံဘူကဘယ်လဲ305.4 ตากิ้งดีดิอ๋อตากิ้งดีดิเออไอ้กิ้งดีเราชื่อได้หาตั้วไล่ได้ส่วนเนาะ305 325ก็ว่าดาเนาะกิ้งดีเนาะตากิ้งดีก็เลยซ่าเลยอีเด้งเนี่ยซ่าเทมเพอเรเจอร์ดาละชื่อเลยเกอีเด้งเนี่ยเนาะดีโลตั้วเฉ็ดท่าได้เนาะเทมเพอเรเจอร์เออทีละคู่ชาไล่สิ 그래프레처ဖြစ်တဲ့48.8နဲ့စားရမယ်။ဘာလို့ဒီဂရက်ကိုကြည့်တဲ့အခါမှာเนาะဂရက်ကသိပြီးတော့ဒီတెంပရေချာဒီပရက်ရှာတွေများနေတယ်။များနေတဲ့ဒီဂရက်ကဖတ်လို့မရဘူး။ဖတ်လို့မရတဲ့အတွက်ပေးထားတဲ့ပရက်ရှာတွေတెంပရေချာတွေကိုသူက ပြရတော့ပါเนาะ6နဲ့စကေးပေါ့လေ305.4နဲ့စားလိုက်တဲ့ဆိုရင်တရား85ရရမယ်အဲ့ပြရတဲ့ထို့အတူပဲပေးထားတဲ့ဟန်ဒရက်ဆန်တီဝမ်ဘာကိုသူကတော့ဒီစကေးကြိုက်ထားတဲ့48.8ဆိုတဲ့ဂိမ်းတွေနဲ့စားလိုက်တော့မှเนาะပြရတာဘူးလည်းရမယ်အဲ့ရနေပြပြရနဲ့ပြရတာဘူးရတော့မှအဲ့ဒါကိုမူတည်တော့မှဒီလိုဒီဇရားမှာဖတ်ရမယ်ကွန်ပရက်စ်ပယ်လတီဇာချက်မှာဖတ်မှာဖြစ်တယ်အဲ့လိုဖတ်လိုက်တဲ့
အဲ့တော့ PR က horizontal scale TR က vertical scale နော်ဒီက TR မှာဆက် PR vertical အဲ့တော့ horizontal scale မှာရှိတဲ့ PR တန်ဖိုးက 3/52 ဒီမှာရလာတယ် horizontal scale က 3/5 အဲ 3/5 ကနေပြီးတော့နော် TR တန်ဖိုးဖြစ်တဲ့ 1/5 ကိုသွားသွားရင်အဲ့ရနေဖိုင်ဒီမှာနော်ဟိုပါရမယ် compressibility ကိုရမယ်ဒီဇာတ်ပေါ့လေဒီမှာ TR တန်ဖိုး
horizon သွားတဲ့ 3R number 3 by 5အဲ့ဒီဖိုင်ရဲ့ PR number က 1 by 5 ရှိမယ်နော် PR number က 3 by 5အဲ့ရနေသွားရင် TR number 1 by 5အဲ့ရနေပြီးဖလိုက်တဲ့ခါမှာ point A ဆိုတာရလာဖြစ်တယ်နော်ဒီကနေသွားမယ် 3 by 5နေဖလိုက်ဖလိုက်တဲ့ခါမှာ1 by 5ကိုရမယ်အဲ့ 1 by 5 TR ပြီးအဲ့ရကြီးလိုက်ရင် point A ရမယ်ဒါ compressibility ရဲ့ point A ရမှာဖြစ်တယ်အဲ့တော့ compressibility ရစေ point A ရပါဘူးရတော့မှအဲ့ point ကိုအခြေခံပြီးတော့နော်သူ့ရဲ့ပိတ်ပြီးခြင်းကိုတွေ့ရမှာဖြစ်တယ်ကြောင့်မလို့ compressibility ရ point ရ z တာမို့ compressibility ရ z 0 by 8ရမယ်အဲရတော့မှအဲ့0 by 8ကဘယ်လိုရှိလဲဆိုရင် gas behavior ပြီးသားတဲ့117ကိုစားလိုက်အဲ့ဒါဆိုရင်ဒါ140စေချင်မယ်ကြောင့်မလို့117 by 0.8 ဆိုရင် 146 kilogram per meter cube ဒါလုံးဝ6တွေ့နေတယ်ပါဖက်ကဲဒါပါဖက်မဖြစ်ဘူးဆိုရင်เนาะသူ့ရဲ့ draft ကိုရမယ်ပါဖက်ဖြစ်တဲ့မှာ KD ရှိရ117ပါဖက်မဖြစ်တဲ့ခါမှာကြာရင်တော့အဲ့ရရှိတဲ့เนาะပါဖက်ဖြစ်နေတဲ့เนาะ KD ချင်းပေါ်မှာသူ့ရဲ့เนาะဟိုအနေစားရမယ် compressibility နဲ့စားရမယ်စားလိုက်တဲ့ခါမှာဆိုရင်အဲ့เนาะဒီပါဖက်မဖြစ်သေးတဲ့ ethyl gas နဲ့ပတ်သက်ပြီးတွက်လို့ရတာဖြစ်တယ်เนาะ KD ချင်းကိုတွက်လို့ရတာဖြစ်တယ်အဲ့အနည်းနဲ့တော့ဒါတွက်ချင်းဖြစ်တယ်။ဆို in this case အားလည်း we can start talk about the inlet temperature is at 27 degree Celsius. ဘာ final temperature is 350. So that we follow the PV power 1 by 3 constant equation. We have to find out the final pressure. So firstly we have to write down the equation. We want V2 equal to T2 by T1 power 1 power n minus 1 equation. So in this case we have to substitute and this is equal to 1 by 3ty is the original temperature 27 by 273°C t2 is the final temperature is 350 plus 273°C you got a 60°C we calculate so though we substitute here then you got the p1 and p2 ratio we got after we got the p1 and p2 ratio p2 can be calculated p1 divided by p1 and p2 power n so p1 is a 1 the ratio is 11.36 power 1.3 so then we got 23.5 bar we calculate The next one is that we have to calculate the density of the ethane. Pressure is 171 bar, temperature is 485°C. Our value 219.3 joule per kilogram Kelvin given. For the perfect gas, rho equal to P by RT. In this case, pressure is 171. But for the bar, we change to the kilogram per scale, so multiply by 10 power 5.Our value 3113 and the temperature is 485. So then we got 117 kilogram per meter cube. We got TR is equal to the T by TCR. So this is where T is at 485. TCR is at 305.1. So because of that, we have to read at the scale. To be rearranged in the scale, so we have to order origin as a temperature, given temperature divided by scale. So we got a 1.5. Similarly, PR. PR is at 11171.And then 48.5, you got 3.52. And then we utilize the PR and PR, and then we have to calculate. So that based on this scale, we had to use this compressibility graph. So in this case, PR is a horizontal line. Horizontal line is a 3 by 5. And then this go to the TR value 1 by 5 and you got the Z. So Z we got the 0.8. So this is the TR value go to here 1 by 5 and we got the Z. So that this Z is a, we find out the 0.8. And this group is a 117. So this one divided by this one, you got the 146.Because of the perfect gas rule is a P by RT. But gas is not perfect. We have to find out the compressibility Z from the disk K. And this perfect gas rule divided by this one, you got the 146 kilogram per meter cube. This is the way we calculate for the gas calculation. Now, you don't need to do our gas here.